မင်္ဂလာပါ။အသက်ရှင်တော်မူသောဘုရားသခင်ကြီးစွာတော်ကိုချီးမွမ်းပါれ။ဘုရားခင်နှုတ်ကပတ်တော်ကိုအနေငယ်မြတ်ကျွန်တော်တို့လေ့လာပြီးတော့ခွန်အားယူဖို့ရန်အတွက်အရောက်ဆိုင်ကိုဖိတ်ခေါ်ပါれ။ကျွန်တော်ရဲ့အသက်တာဟာဘုရားခင်နှုတ်ကပတ်တော်အားဖြင့်အသက်ရှင်ဖို့ရန်အတွက်အရေးကြီးပါれ။ဘုရားခင်ကကျွန်တော်တို့ကိုချစ်တဲ့အတွက်ကျွန်တော်တို့ကိုစကားပြောပါれ။ကျွန်တော်တို့ကိုကောင်းကြီးပေးချင်လွန်းလို့သူ့ရဲ့အလိုတော်ထဲမှာနှုတ်ကပတ်တော်အားဖြင့်အမြဲတမ်းလှမ်းပြနေတဲ့ဘုရားရှင်ဖြစ်ပါれ။ဒါကိုကျွန်တော်လေ့လာစဉ်းစားကြည့်တဲ့အခါမှာဘုရားသခင်တကယ်ကောင်းမြတ်တယ်ကျွန်တော်ကိုတကယ်ချစ်တယ်ဆိုတာကျွန်တော်တွေ့ရပါတယ်။သူ့ရဲ့သားသမီးများကိုပြည့်ဝမထားပဲအစဉ်အမြဲနှုတ်ကပတ်တော်နဲ့တောင်းတင်စကားပြောနေသောဘုရားရှင်ဖြစ်ပါတယ်။ရှမသဲချံအခန်းကြီး73ထဲကမြေကြီးအကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွေ့ရပါတယ်။အထူးသဖြင့်ဒီသမာကျမ်းစာထဲမှာကျွန်တော်လေ့လာတဲ့အခါမှာမြေလေးမျိုးရှိပါတယ်ကျွန်တော်ရဲ့နှလုံးသားဟာဘုရားခင်နှုတ်ကပတ်တော်ကိုအမြဲတမ်းကြားတော်လဲအသက်တာထက်မှအကျိုးမဖြစ်ဘူးအသက်တာထက်မှကောင်းကြီးမဖြစ်ဘူးအသက်တာထက်မှတိုးတက်မှုမဖြစ်ဘူးဆိုရင်ကျွန်တော်ရဲ့နှလုံးသားဆိုတဲ့မြေဟာတကယ်ကောင်းတဲ့မြေမဟုတ်ဘူးကောင်းတဲ့နှလုံးသားမဟုတ်ဘူးဆိုတာကျွန်တော်နားလည်ရပါတယ်အထူးသဖြင့်မသက်အခန်းကြီး73အငယ်10မှာအချို့သောအစေတို့သည်ကောင်းသောမြေ၌ကြသဖြင့်အစ30အစ60အစ100ပွားများ၍အသီးသီးကြ၏ကောင်းသောမြေကောင်းသောမြေဆိုတာဘာကိုပြောချင်တာလဲတဲ့အငယ်23မှာကောင်းသောမြေ၌အစေ့ကိုကျဲခြင်းအကြောင်းအရာကတရားစကားကိုကြား၍နှလုံးသွင်းသဖြင့်လို့ပြောပါတယ်နှလုံးသွင်းသဖြင့်တရားစကားကိုကြား၍နှလုံးသွင်းတဲ့သူဟာအဲဒီနှလုံးသားဟာကောင်းသောမြေဖြစ်ပါတယ်တဲ့အဲ့တော့ကျွန်တော်ရဲ့နှလုံးသားဟာနှုတ်ကပတ်တော်ကိုကြားတယ်တချို့ဆိုရင်တင်းနန်းတက်တဲ့တကူပြီးတော့တကူလိုက်တက်တဲ့အသက်တာဘာမှမပြောင်းလဲဘူးအသက်တာဘာမှထူးခြားမှုမရှိလာဘူးသူများအတင်းပဲပြောနေတယ်သူများကိုပဲပုတ်ခတ်နေတယ်သူများကိုရှုံချနေတယ်ဆိုရင်ဒါဒီအသက်တာဟာကောင်းသောမြေလို့ပြောလို့မရဘူးပြီးရင်ဖျားเจ้าတက်တဲ့ကျန်းစာအတင်းတော်မှာတင်းနန်းလှုပ်တယ်တက်တယ်နေ့တိုင်းကျန်းစာလည်းဖတ်တယ်အသက်တာမှာဝိညာဉ်ရေးရမှာနှုတ်ကပတ်တော်နဲ့ဆိုင်တဲ့အပိုင်းမှာဘာမှတိုးတက်မှုမရှိဘူးဒါဟာဆိုရင်လည်းကောင်းသောမြေမဟုတ်ပါဘူးအဲ့တော့ဘုရားသခင်ကကျွန်တော်တို့ကိုဘာဖြစ်စေချင်တယ်လဲနှုတ်ကပတ်တော်ကိုကြားနာခံယူတဲ့အခါမှာကောင်းသောမြေဖြစ်ဖို့ရန်အတွက်ဘုရားသခင်အလိုရှိပါတယ်ကောင်းသောမြေကောင်းတဲ့ဆိုရင်ကျွန်တော်တို့မျိုးစေ့ကိုချလိုက်တဲ့အခါမှာကောင်းသောမြေဖြစ်တဲ့အတွက်အပင်အမြန်ဆုံးပေါက်ပါတယ်နော်ကြောက်ခဲကြားထဲမှာကျွန်တော်တို့မျိုးစေ့ချမယ်ဆိုရင်အပင်ပေါက်ဖို့မလွယ်ဘူးလမ်းပေါ်မှာကျဲမယ်ဆိုရင်အပင်ပေါက်ဖို့မလွယ်ဘူးဆူးကြတဲ့ကိုမျိုးစေ့ပစ်ထည့်လိုက်မယ်ဆိုရင်လည်းအပင်ပေါက်လို့မလွယ်ပါဘူးဒါပေမဲ့ကောင်းသောမြေဆိုရင်တော့အဲ့ဒီမြေကြီးထဲမှာမျိုးစေ့ကျသွားတဲ့အခါမှာကောင်းသောမြေဖြစ်သောကြောင့်အတက်တွေထွက်လာတယ်အမြင့်တွေတွေ့လာတယ်မကြခင်မှာအပင်ဟာကြီးထွားရှင်သန်ပြီးတော့မှအတီးကိုတီးတာဖြစ်ပါတယ်အဲ့တော့ဘုရားသခင်နိုင်ငံတော်အတွက်ယုံကြည်သူအယောက်စီတိုင်းကိုလည်းဘုရားသခင်ကကောင်းသောမြေဖြစ်စေခြင်းနဲ့ကောင်းသောနှလုံးသားဖြစ်စေခြင်းနဲ့ကောင်းသောနှလုံးသားနဲ့ဘုရားသခင်နှုတ်ကပတ်တော်ကိုစုယူအားကောင်းကောင်းနဲ့ခံယူပြီးတော့မှလက်တွေ့ကျင့်သုံးသောလက်တွေ့အသက်ရှင်သောအသက်တာကိုဘုရားသခင်ဖြစ်စေခြင်းနဲ့မြောက်များစွာသောယုံကြည်သူတွေကနာမည်ကြီးဖို့ထင်ပေါ်ကျော်ကြားဖို့နောက်တစ်ခုကပါလေလောကမှာကောင်းကြီးခံစားဖို့လောက်ပဲဖျားကိုကူးကွယ်တဲ့သူတွေကောင်းကြီးခံစားဖို့လောက်ပဲဖျားကိုချီးမွမ်းတဲ့သူတွေကောင်းကြီးခံစားဖို့အတွက်ပဲအမှုတော်ဆောင်တဲ့သူတွေကောင်းကြီးရဖို့ရန်အတွက်ပဲအေးဝင်ကလေးဟောတဲ့သူတွေကျန်းစာကြောင်းထောင်တဲ့သူတွေတင်နန်းတွေထောင်တဲ့သူတွေမြောင်များစွာရှိတယ်ဖျားသခင်လိုချင်တာကကောင်းသောမြေကိုယ့်ရဲ့အသက်တာမှာကိုယ့်ရဲ့အသက်တာ၌လက်တွေ့အသက်ရှင်ပြီးနှုတ်ကပတ်တော်နဲ့ဆိုင်တဲ့အသီးအပွင့်တွေကျွန်တော်ရဲ့အသက်တာထက်မှသီးပွင့်လာဖို့ရန်အတွက်ဘုရားသခင်အလိုတော်ရှိတာဖြစ်ပါတယ်။ဒီကနေ့သခင်ယေရှုခရစ်တော်ပြန်ကြွလာဖို့ရန်အတွက်အင်မတန်နီးနေပြီဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ကထုံတန်းစင်လာအယကျွန်တော်တို့ရဲ့နှလုံးသားကိုနော်အသက်ရှင်တာမဟုတ်ပဲသေသေချာချာစစ်စစ်ပြီးတော့ဒီနှုတ်ကပတ်တော်မှတဲ့အခန်းကြီး73မှာပြောတဲ့မျိုးစစ်ကောင်းသောတရားမှန်သောတရားဘုရားရဲ့နှုတ်ကပတ်တော်မျိုးစစ်အမှန်အကောင်းဆုံးမျိုးစစ်ဖြစ်ပြီးဖြစ်ပါတယ်အဲ့ဒီကောင်းသောမျိုးစစ်တန်ရှင်းသောမျိုးစစ်မှန်သောမျိုးစစ်ဖြစ်တဲ့နှုတ်ကပတ်တော်အစစ်ကိုရတဲ့အခါမှာကောင်းသောနှလုံးသားနဲ့အမှန်တကယ်ခံယူပြီးတော့ကျွန်တော်ရဲ့အသက်တာထဲမှာနှုတ်ကပတ်တော်နဲ့ကြီးပွားလာဖို့နှုတ်ကပတ်တော်နဲ့ကြီးထွားလာဖို့ကျွန်တော်နှုတ်ကပတ်တော်နဲ့ဆိုင်တဲ့ကောင်းတဲ့အသီးအပွင့်ဖြစ်တဲ့အကျင့်များကောင်းတဲ့အသီးအပွင့်ဖြစ်တဲ့အပြောဆိုများကောင်းတဲ့အကြီးအသီးပွင့်ဖြစ်တဲ့နှိမ်ချခြင်းချစ်ချင်း
ခွလွတ်ချင်းတဲ့ကျွန်တော်ရဲ့အသက်တာမှာအသက်ရှင်မယ်ဆိုရင်ဘုရားသခင်ရဲ့နိုင်ငံတော်အတွက်အစ30 60 100တိုးပွားမှာများပြားမှာဖြစ်တယ်ဆိုတာဒီကနေ့တယောက်ချင်းစီကိုမေတ္တာအပြည့်ဝေငါနိုးစော်ချင်ပါတယ်ဒါကြောင့်အတိတရားမှမထားဘဲနဲ့လက်တွေ့ဘဝအသက်တာထဲမှာအသက်ရှင်နိုင်ဖို့ရန်အတွက်ရောက်စတိုင်းကိုဘုရားသခင်အသက်တပံကောင်း